အားလုံးပဲမင်္ဂလာပါ WLH Education Channel ကနေတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ကျွန်တော်တို့ programming basis to advanced အခန်းမှာတော့ကျွန်တော်တို့ nested list with factor ကျွန်တော်တို့ list ထဲမှာ data frame လည်းတည်ရှိနိုင်တယ် list factor လည်းတည်ရှိနိုင်တယ် list လည်းပြန်ပြီးတော့တည်ရှိနိုင်တယ်အဲ့ဒီထဲမှာကျွန်တော်တို့ list ထဲမှာဒီနေ့သင်မယ့်အခန်းကကျွန်တော်တို့ list ထဲမှာတခြား data တစ်ခုချင်းစီနဲ့ပြီးတော့ factor တစ်ခုထပ်ပြီးတော့တည်ရှိတယ်အဲ့ဒီဟာကိုမှကျွန်တော်တို့ဘယ်လိုမျိုးဂိုင်းတွေဖြည့်ရှင်းရမလဲဆိုတဲ့ဟာကိုရှင်းလင်းပြပြီးတော့မှာဖြစ်ပါတယ်ကျွန်တော်တို့လွန်ခဲ့တဲ့အခန်းမှာတော့ကျွန်တော်တို့ list နဲ့ factor data access ပေါ့နော်ကျွန်တော်တို့ data ထုတ်ယူတဲ့နေရာမှာအကောင်ဆုံးနည်းလမ်း best practice ကဘယ်လိုမျိုးလဲဆိုတဲ့ဟာကိုရှင်းလင်းမျှဝေခဲ့ဖြစ်ပါတယ်အဲ့ဒီခန်းကိုသိချင်တဲ့ဆိုရင်ကျွန်တော်တို့လွန်ခဲ့တဲ့အခန်းအချိန်ခန်းကိုပြန်လည်ကြည့်ရှုလို့ရပါတယ်ဆိုတော့ကျွန်တော်တို့ဒီကနေ့သင်ခန်းစာကတော့ကျွန်တော်တို့ list မှာကျွန်တော်တို့ factor နဲ့ပေါင်းပြီးတော့ next step လောက်ထားတဲ့ list အကြောင်းကိုရှင်းလင်းမျှဝေပြီးတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့သိတဲ့အတိုင်းပဲလွန်ခဲ့တဲ့အခန်းကကျွန်တော်တို့သိတဲ့အတိုင်းပဲကျွန်တော်တို့ list က different data type ကို store လုပ်တယ်တို့လောင်ထားနိုင်တယ် factor နဲ့မတူဘူးဆိုတော့ဒီနေ့မှာကျွန်တော်တို့ဒါက data အသစ်တစ်ခုတည်ဆောက်ထားတယ်ဒီထဲမှာဒါက logical ဖြစ်တယ် logical true false ဖြစ်တယ်ဒါက numeric ဖြစ်တယ်ပြီးတော့ဒီဟာက character ဖြစ်တယ် file ကိုကျွန်တော်တို့ဒီလိုမျိုးcolumn နဲ့ရှိထားတယ်ဆိုရင်ဒါ character ဖြစ်သွားပြီပဲဖြစ်တယ်ဆိုတော့ဒီ list ထဲမှာဒီထဲမှာကျွန်တော်တို့က factor numeric factor ကိုကျွန်တော်တို့ထပ်ပြီးတော့ထည့်ထားတယ်ဆိုတော့ဒီဟာကိုကျွန်တော်တို့ run လိုက်မယ်ဆိုတော့ run လိုက်ပြီးတော့ခါကျတော့ကျွန်တော်တို့ e ကိုကျွန်တော်တို့ပြန်ကြည့်မယ်ဆိုတော့ဒီမှာတွေ့ရှိရတဲ့အတိုင်းပဲကျွန်တော်တို့ရဲ့ e ကို run လိုက်တဲ့အချိန်မှာ true ရှိတယ်1 2 3 4 5ရှိတယ်ပြီးတော့ဒီမှာ a 2 3 4 5ဆိုတဲ့ဟာလေးရှိတယ်ဆိုတော့ဒီနေရာမှာဆိုရင်ကျွန်တော်တို့ true ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ best practice မှာတုံးတဲ့နည်းလမ်းတိုင်းယူမယ်ဆိုရင်ကျွန်တော်တို့ grade နှစ်ခုလောက်လိုက်တယ်ပြီးတော့ခါကျတော့ကျွန်တော်တို့1လောက်လိုက်ရင်ဒါဆိုရင်ကျွန်တော်တို့ဒါ true အစစ်ကိုရမှာဖြစ်တယ် true ဘာလို့ true အစစ်လို့ပြောလဲဆိုတော့ဒီဟာကကျွန်တော်တို့ logical ဖြစ်တယ်ဆိုတော့ကျွန်တော်တို့ grade နဲ့ grade မဲ့သုံးမယ်ဆိုရင်ကျွန်တော်တို့ရတဲ့ဟာကtrue တော့ true ပဲဒါပေမဲ့ဒါ true စစ်မဟုတ်ဘူးကျွန်တော်တို့ list ပဲရှိပါသေးတယ်ဆိုတော့ကျွန်တော်တို့ best practice အခန်းကိုကြည့်လိုက်မယ်ဆိုရင်ပို့ပြီးတော့ရှင်းသွားမှာဖြစ်ပါတယ်လွန်ခဲ့တဲ့အခန်းကိုကြည့်လိုက်မယ်ဆိုပို့ပြီးတော့ရှင်းသွားမှာဖြစ်ပါတယ်ဆိုတော့ဒီမှာကျွန်တော်တို့ green 1ဆိုရင်ဒါ true ရတယ်ဆိုတော့ဒီမှာကျွန်တော်တို့3ကိုလိုချင်တယ်သူက3နေရာမြောက်မှာရှိတယ်ဆိုတော့ကျွန်တော်တို့3ပေါ့ဒါဆိုရင်ကျွန်တော်တို့ဒါ3နေရာမြောက်ကိုရှုမယ်ဆိုရင်ကျွန်တော်တို့ဒီမှာ2ကိုရမှာဖြစ်တယ်3ကကျွန်တော်တို့4နေရာမြောက်မှာရှိနေတယ်ဆိုတော့4ပေးလိုက်မှဆိုရင်ဒါ3ရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ e ထဲမှာရှိတဲ့ကျွန်တော်တို့ဒီ e ကိုကျွန်တော်တို့ပြန်ပြီးတော့ကြည့်မယ်ဆိုရင် e ထဲမှာကျွန်တော်တို့1 2 3 4 5ထိကကျွန်တော်တို့တလုံးစီပဲရှိတယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့က e4 ၄နေရာမြောက်ကိုယူလိုက်တဲ့အချိန်မှာသူကတန်ဖိုးက3ထွက်လာတယ်ဒီ3က numeric အစစ်ဖြစ်တယ် list မဟုတ်ဘူးကျွန်တော်တို့ဒီ numeric စစ်လားမစစ်ဘူးလားဆိုတာကျွန်တော်တို့ဒီ e 3နှစ်ခါပေါင်းလိုက်6ဖြစ်မယ်ဆိုတော့ဒီဟာကိုပေါင်းလိုက်မယ်ဆိုရင်ဒါ6ဖြစ်တယ်ဒါ list မဟုတ်ဘူးဆိုတာကိုဆိုလိုခြင်းဖြစ်တယ်ဒါပေမဲ့ကျွန်တော်တို့ဒီမှာ6နေရာမြောက်6နေရာမြောက်ကိုကျွန်တော်တို့ကြည့်မယ်ဆိုတော့ကျွန်တော်တို့ best practice နည်းပဲသုံးမယ်ဥပမာဆို6နေရာမြောက်9နေရာမြောက်ပြီးတော့ဒါ6နေရာမြောက်ဆိုတော့ဒီဟာကိုကျွန်တော်တို့ run လိုက်မယ်ဆိုတော့ဒီထဲမှာကျွန်တော်တို့က6နေရာမြောက်ကိုရောက်သွားပြီဆိုတော့ဒီမှာ6နေရာမှာကျွန်တော်တို့က1 3 4 5ဖြစ်နေတယ်ကနန်းက4လုံးဖြစ်နေတယ်ဆိုတော့ဒီကနန်း4လုံးဖြစ်နေတဲ့ထဲမှာကျွန်တော်တို့က
တလုံးကိုပဲထုတ်ချင်တယ်ဆိုရင်ကျွန်တော်တို့လွန်ခဲ့တဲ့အခန်းလိုလိုမျိုးကျွန်တော်တို့ထပ်ပြီးတော့ list ကနေပြီးတော့ကျွန်တော်တို့ list ကနေပြီးတော့ကျွန်တော်တို့ကဏ္ဍရဖို့အတွက်ဒီမှာကျွန်တော်တို့ E4 ကိုကျွန်တော်တို့ယူလိုက်ရင်ဒီမှာ list ဖြစ်နေတယ်ဒီဟာက list ဆိုတဲ့သဘောတရားပဲဆိုတော့ဒီတဲကနေမှကျွန်တော်တို့3ကိုလိုချင်တဲ့အချိန်မှာကျွန်တော်တို့နောက်ထပ် queen တစ်ခုပေးလိုက်တယ်ဆိုတော့ဒါကို run လိုက်ရင်ဒီမှာကျွန်တော်တို့3ရပါတယ်ဒါပေမဲ့ဒီလိုလိုမျိုးကိစ္စကျွန်တော်တို့ဒီ E ကျွန်တော်တို့ဒီမှာနံပါတ်6နေရာမြောက်ဟာကိုကြတော့ဒီမှာ2345ဖြစ်နေတယ်ဒါကတကယ်တမ်း list တော့မဟုတ်တော့ဘူးဒါပေမဲ့ဒီထဲမှာရှိတဲ့ကျွန်တော်တို့ကိန်းဂဏန်းတစ်ခုကိုရွေးရအောင်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ထပ်ပြီးတော့စစ်ထုတ်ဖို့လိုသေးတယ်ဆိုတော့ကျွန်တော်တို့ဒီဟာရဲ့ data type ကိုကြည့်ကြည့်မယ်ဆိုရင် type of ဆိုတော့ E ဒီမှာ sit ဒီဟာကိုကျွန်တော်တို့ run လိုက်မယ်ဆိုရင် double ပဲ numeric ပဲဒါပေမဲ့သူကတစ်လုံးချင်းစီမဟုတ်သေးဘူးကျွန်တော်တို့တစ်လုံးချင်းစီယူဖို့လိုတယ်ဆိုတော့ဒီလိုမျိုးအခြေအနေမျိုးမှာကျွန်တော်တို့တစ်လုံးချင်းစီယူမယ်ဆိုတော့ကျွန်တော်တို့က queen 2 queen ဖြစ်နေပြီကျွန်တော်တို့နောက်ထပ်တ queen ထပ်တူလို့ရမလားဆိုတော့ကျွန်တော်တို့နောက်ထပ်တ queen ထပ်တူလို့မရတော့ပါဘူးဆိုတော့မှာကကျွန်တော်တို့ဒီလိုမျိုး queen စိတ်မယ်ဆိုရင် subset လုပ်မယ်ဆိုရင်တ queen ရမယ်2 queen အထိပဲအများဆုံးရမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ run ရင်ဒီမှာ2345ရတယ်ဆိုပါစို့ကျွန်တော်တို့က number 4ကိုဒီ4ကိုကျွန်တော်တို့လှူချင်တယ်ဆိုရင်ဒီမှာဆိုရင်ဒါကိုကျွန်တော်တို့ number တစ်ခုပေးလိုက်မယ်ကျွန်တော်တို့data တစ်ခုအနေနဲ့ save လိုက်မယ်ပြီးတော့ဒီမှာ data ပြီးတော့ E ဒါစစ်ဒီအောင်ကျွန်တော်တို့ data တစ်ခုအနေနဲ့ save လိုက်မယ်ဆိုတော့ data ဆိုတော့ဒီမှာ2345ဆိုတော့ဒီနေရာမှာဒီ2345ကကျွန်တော်တို့တေချာကြည့်လိုက်မယ်ဆိုရင်သူကဘာနဲ့တူလဲဆိုတော့ဒီမှာသူက C ကျွန်တော်တို့ vector ပေးလိုက်မယ်2345ဆိုတော့ဒီမှာဒီလိုဟာနဲ့တူပဲဖြစ်တယ်ဆိုတော့2345ကဟောဒီဟာနဲ့တူပဲဖြစ်တယ်ဆိုတော့ဒီဟာလေးကိုလည်းကျွန်တော်တို့က F အဖြစ် save လိုက်မယ်ဆိုတော့ဒါကို save လိုက်မယ်ဆိုတော့ဒီမှာဆိုရင်ကျွန်တော်တို့ F ကိုကြည့်လိုက်တဲ့အချိန်မှာလွန်ခဲ့တဲ့ vector အခန်းကိုပြန်ပြီးတော့ကောက်မယ်ဆိုရင် F ကို run လိုက်တော့2345ဆိုတော့ကျွန်တော်တို့ဒီမှာ queen ဒီမှာ4ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာဘာလုပ်လဲဆိုတော့ကျွန်တော်တို့ F ကျွန်တော်တို့ queen ထုတ်တယ်ပြီးတော့ခါကျတော့ဒီမှာ4က3နေရာမြောက်မှာရောက်နေတယ်ဆိုတော့ဒါကိုကျွန်တော်တို့3ပေးလိုက်ရင်ဒီမှာဆို4ကအဖြေထွက်လာပြီဖြစ်တယ်ဆိုတော့ဒါကသူ့ရဲ့သဘောတရားကကျွန်တော်တို့နောက်ထပ် queen တစ် queen ထပ်ထည့်ဖို့လိုတယ်ဆိုတော့ကျွန်တော်တို့ data ကျွန်တော်တို့ရဲ့ data ကလည်း2345ပဲပြီးတော့ကျွန်တော်တို့က4ကိုလိုချင်တယ်ဒီ4ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ data 4ကဘယ်နေရာမှာရောက်နေလဲဆိုရင်4က3နေရာမြောက်မှာရောက်နေတာဒါကြောင့်ကျွန်တော်တို့ဒါကို run လိုက်မယ်ဆိုတော့ဒီမှာသူရှိတဲ့အတိုင်းပဲဒါက data 3က4ဖြစ်သွားပြီပဲဖြစ်တယ်ဆိုတော့နောက်ဆုံးသူ့ရဲ့သဘောတရားကိုပေါင်းလိုက်မယ်ဆိုရင်ကျွန်တော်တို့ data ကပါလဲ data ကကျွန်တော်တို့ queen 2 queen 6နဲ့တိစောက်ထားတာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီမှာ E ပြီးတော့ဒီမှာ6ဒါဆို2345ဒါကိုကျွန်တော်တို့ data လိုမျိုးမှတ်ယူလိုက်မယ်ဒီ data လိုမျိုးမှတ်ယူလိုက်မယ်ဆိုတော့ဒီထဲကနေပြီးတော့မှကျွန်တော်တို့က4ကိုလိုချင်တယ်ဆိုရင်ဒီမှာကျွန်တော်တို့နောက်ထပ် queen တစ် queen ပေးမယ်ပြီးတော့ခါကျတော့ဒီမှာ3ပေးလိုက်မယ်ဆိုရင်တော့ကျွန်တော်တို့ run လိုက်မယ်ဒီမှာသူရှိတဲ့အတိုင်းပဲ4ရသွားပြီပဲဖြစ်ပါတယ်ဆိုတော့ဒီနေရာမှာပဲကျွန်တော်တို့2 3ကိုလိုချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာ E6 ကပါတယ်
e6 ကကျွန်တော်တို့2345 3ကိုလိုချင်တယ်3က2နေရာမြောက်မှာရောက်နေတယ်ဆိုရင်2ဒီမှာဆိုရင်တွေ့ရှိရတိုင်းပဲ3ရသွားပြီပဲဖြစ်ပါတယ်ဆိုတော့ဒီအနေအထားမျိုးမှာလည်းကျွန်တော်တို့ best practice ပေါ့နော်လွန်ခဲ့တဲ့အခန်းကဟာလိုမျိုးကျွန်တော်တို့ကောင်းမရှုံးရအောင်ဒီမှာကျွန်တော်တို့ queen 2 queen သုံးလို့ရပါတယ်ကျွန်တော်တို့ queen 2 queen စာကျွန်တော်တို့ queen 2 queen အထိကိုကျွန်တော်တို့သုံးလို့ရပါတယ်ဆိုတော့အဖြေကတူတူပဲဖြစ်ပါတယ်ဒီမှာကျွန်တော်တို့ e6 က2345ဖြစ်တယ်2နေရာမြောက်ကဒီမှာဆိုရင်ဒါ2နေရာမြောက်ဆို3တကွင်းစာကျွန်တော်တို့လုံခြုံစိတ်ချရအောင်2ကွင်းလည်းကျွန်တော်တို့သုံးလို့ရတယ်ဆိုတော့ဒီမှာသူရှိရအတိုင်းပဲကျွန်တော်တို့ဒါကိုကျွန်တော်တို့ run လိုက်မယ်ဆိုရင်ဒါ number 3ရသွားပြီပဲဖြစ်ပါတယ်ဆိုတော့ဒါကကျွန်တော်တို့ဘယ်ကနေရ access လုပ်တာလဲဆိုရင် e ကနေပြီးတော့ e ကနေပြီးတော့ကျွန်တော်တို့ list ရဲ့6နေရာမြောက်ကိုကျွန်တော်တို့သွားတယ် list ရဲ့6နေရာမြောက်ကိုရောက်တဲ့အချိန်မှာ2345ဆိုတော့ဒီမှာကျွန်တော်တို့3ကိုလိုချင်တယ်ဆိုရင်3က2နေရာမြောက်ကျွန်တော်တို့ကင်းရှင်းအမှားနေအောင်လုပ်ချင်လို့ကျွန်တော်တို့ဒီဟာ queen 2 queen ထပ်ပေးလိုက်တယ်ဆိုတော့ဒီမှာကျွန်တော်တို့အဖြေ3ကိုရရှိသွားပြီပဲဖြစ်ပါတယ်ဆိုတော့ဒီနေရာအဖြစ်ကျွန်တော်တို့ data တွေများတဲ့အချိန်မှာကျွန်တော်တို့ဒီလိုလိုမျိုး queen နဲ့ကျွန်တော်တို့ data တွေကိုစစ်ထုတ်သွားလို့ရနိုင်မှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့အားမှာတစ်ခုသိထားရမှာအားမှာကကျွန်တော်တို့တစ်ကွင်းရမယ်နှစ်ကွင်းရမယ်ဆိုတော့၄တော့ကွင်းနှစ်ကွင်းထိသုံးလို့ရမှာသုံးကွင်းထိတော့ကျွန်တော်တို့သုံးလို့မရဘူးကျွန်တော်တို့နှစ်ကွင်းသုံးတာက vector အတွက်ရော list အတွက်ရောပို့ပြီးတော့ data access data ထုတ်နှုတ်တဲ့အချိန်မှာပို့ပြီးတော့အဆင်ပြေစေမှာပဲဖြစ်ပါတယ်ကျွန်တော်စီစဉ်လေးကတော့ဒီလောက်ပါပဲဒီခါမှမရှင်းနိုင်ရှင် comment ထဲမှာဝင်ရောက်ဆွေးနွေးတော့လို့ရပါတယ်ကျွန်တော်တို့နောက်တစ်နေ့သင်ခန်းစာကတော့ကျွန်တော်တို့ for loop with read csv ခံဖြစ်ပါတယ်ဒီခါမှဆိုရင်ကျွန်တော်တို့အရင်ကသင်ခဲ့တဲ့ list ကိုကျွန်တော်တို့ပြန်ပြီးတော့သုံးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ data တွေကိုဖတ်မယ်ဆိုတော့ကျွန်တော်တို့ရဲ့ data က data frame ဖြစ်မယ်ကျွန်တော်တို့ list ထဲမှာ data frame ရှိနေမှာဖြစ်ပါတယ်ဆိုတော့ကျွန်တော်တို့ data တွေကို data အများကြီးကိုတစ်ချိန်ထဲနဲ့အပြီး for loop သုံးပြီးတော့ဖတ်မှာပဲဖြစ်ပါတယ်ကျွန်တော်တို့ read.csv ကို corner file ရှိရင် corner file အတွက် read.csv ရေးမနေဘူးကျွန်တော်တို့ for loop ထဲနဲ့တခါတည်း data တွေကိုဖတ်တော့မှာဖြစ်ပါတယ်ကျွန်တော်စီစဉ်ကို channel တက်တယ်ဆိုရင် like share subscribe လေးနဲ့အပိတော့ကြပါခင်ဗျာဒီခါမှာနှုတ်ဆက်ရဲ့နောက်ပိုင်း39 for loop read csv မှာပြန်လည်ဆုံတွေ့ကြပါစို့